ပညာကိုချစ်တဲ့ဖြစ်တဲ့အတွက်ကြောင့်မလို့အမှုပညာပဲကြံ့ကျင်တာဟိုပတ်စံကြံ့ကျင်တာမဟုတ်ဘူးပတ်စံသုံးရမယ့်ကားမျိုးပေါ့အဓိကဝေးရစားရမယ်ဆိုတဲ့ဇာတ်ကားမျိုးလာငားတယ်ဆိုလို့ရှိရင်ကိုယ့်ရဲ့အမှုပညာကိုပြောင်မြောက်ခြင်းနဲ့ပြီးလို့ရှိရင်ဒီဇက်ပေါ်မှာအဝင်ခွင့်ချဖြစ်စေခြင်းနဲ့စိတ်ပြေနေလို့ဒါဝေးရတဲ့ဇာတ်ကားရည်ဆိုလို့ရှိရင်ကိုယ့်ဘက်ကအကုန်လုံး perfect ဖြစ်အောင်ဖြစ်ရမှာเนาะအဲ့ဒါအဲ့ဒါရုပ်ကပူကြဘယ်နှစ်ယောက်ပဲပါပါအယောက်20ပဲပါပါဗနာဘယ်နှစ်ယောက်ပဲပါပါကိုယ့်ရဲ့လောက်ွက်မှာတခန်းရရနှခန်းရရကိုယ်ကတိတိမိမိတော့တရုပ်ဆောင်နိုင်မလို့လာပေါ့စံရည်လိုဇာတ်ကားမျိုးပေါ့ဥညုံရ6ခန်းပဲပါတယ်ဒါပေမဲ့6ခန်းနဲ့အကယ်ဒမီရပါတယ်အဲဒါမျိုးတွေကပညာယူစရာပေါ့အဲ့တော့တကားလုံးကိုယ့်ရုပ်ကြီးပါနေမှအဲ့အဲ့ခါကျကိုမကောင်းရင်ကိုမကောင်းနိုင်ရပို့ပြီးပေါ်သွားတာပေါ့ဟုတ်ဟာမဟာနောက်ဒီ driver ဒီ producer အောင်သေးရရလဲအမရဲ့မိသားစုဝင်တွေလိုလည်းဖြစ်နေပြီပြည့်ခါကျတော့ဒါအမတို့လူပညာအချင်းချင်းပေါ့နော်လာပြီးတော့အားပေးတာပါပြီးတော့ဒီမဟာရိုက်တဲ့ဇလန်းတွေနေအပြင်ဒီအောင်သေးရရိုက်တဲ့ဇလန်းတွေဆိုလို့ရှိရင်လည်းအရင်အောင်မြင်နေပြည့်သက်ကလည်းကြိုက်ကြတယ်ဆိုတော့အမတို့လည်းဒီကားကိုမကြည့်ရသေးဘူးထွေလာလေးအခုတနေ့ကကိုအောင်ကိုဦးက producer ကနေပြီးတော့ဒီထွေလာလေးကိုဒီပြည့်သက်တယ်ကိုမချပြခင်ကလေးကအမတို့ပြရတဲ့အချိန်မှာအသက်တောင်မလို့ရှူအောင်မသိဘူးအရင်ကောင်းတယ်ပေါ့နော်သူတို့ရိုက်ခဲ့တဲ့ကားတွေလည်းအများကြီးအောင်မြင်ခဲ့တာဆိုတော့ဒါလေးကိုလာပြီးတော့အမတို့ကအားလာပေးတာပါအခုလောလောဆယ်လေးအမတို့ကဒီအောင်မြင်ရေးရှင်ထုံးလို့ရရနေပြီးတော့မှဒီမဟာနဲ့ပေါင်းပြီးတော့အမတို့ရေသွေးဆိုတဲ့ဇလန်းတွဲလေးကိုဒါရိုက်တာမဲမင်းပုံနဲ့အမတို့ရိုက်ကူးနေပါတယ်အခုဒီနေ့ဆိုလို့ရှိရင်ရေသွေးအဖွဲလေးပေါ့နော်လာပြီးတော့အားပေးကြမှာဟုတ်အဲအခုသူတို့ကတော့17လပိုင်း17လပိုင်းတော့သူတို့တင်တာလည်းမြန်ပါတယ်အဲ့လောက်တော့တင်မယ်လို့ပြောပါတယ်ဟုတ်အဲ့ဒါလေသူတို့ရေးတဲ့ဇက်တွေကလေအမကြည့်နေဆိုအပြင်မှာဖြစ်ပြက်တာတွေရဲ့တကယ်အခြေဖြစ်ပြက်တဲ့ဟာတွေကိုအခြေခံပြီးတော့ပြန်ပြီးရေးထားတာဆိုတော့လူတွေကနီးစက်တယ်လေအဲဒီအိမ်နောင်ကားဆိုလို့ရှိရင်လည်းဒါလူဒီပတ်ဝန်းကျင်မှာဖြစ်ပြက်နေတဲ့ဟာတွေတချို့တွေကမသိတာမသိတာရှိတာပေါ့နော်နောက်တစ်ခါကျတော့တယောက်တစ်ယောက်ကအခုကပုံစံတွေကလည်းတူနေတဲ့ခါကျတော့ဝင်မျိုးသမီးဆိုဝင်ပြီးတော့ခံစားပြစ်သွားတာပေါ့နော်အဲ့လိုမျိုးပေါ့အခုအမတို့ရိုက်တဲ့ရေသွေးဆိုလည်းအပြင်မှာဖြစ်ပြက်နေတဲ့သဘောတရားလေးကိုအဓိကတော့ဇလန်းဆန်ညုံကောင်းတဲ့ပုံမှာအပြင်နဲ့အဆက်တဲ့အပေါ်မှာပြည့်တက်တရားအော်ဒါလေးကပတ်ဝန်းကျင်မှာဖြစ်တဲ့တယောက်မဟုတ်တယောက်နဲ့ကတော့ထိတွေ့နေမှာပဲလေအဲ့အတွက်ကြောင့်အောင်မြင်တာလို့အမတို့ညွှန်ပါတယ်အဲ့ဒါလေးဟိုအမှုပညာကိုချစ်တဲ့ဖြစ်တဲ့အတွက်ကြောင့်မလို့အမှုပညာပဲကြံ့ကျင်တာဟိုပတ်စံကြံ့ကျင်တာမဟုတ်ဘူးအဲ့တော့အဓိကကတော့ဒီလိုမျိုးဇက်ကောင်းကိုလာငားတယ်ပတ်စံသုံးရမယ့်ကားမျိုးပေါ့အဓိကဝေးရစားရမယ်ဆိုတဲ့ဇက်ကားမျိုးလာငားတယ်ဆိုလို့ရှိရင်ကိုယ့်ရဲ့အမှုပညာကိုပြောင်မြောက်ခြင်းနဲ့ပြီးလို့ရှိရင်ဒီဇက်ပေါ်မှာအဝင်ခွင့်ချဖြစ်စေခြင်းနဲ့စိတ်တင်နေလို့တော့အခုရိုက်ကူးနေတဲ့အခုရင်သွေးစရဲဇက်ကားဆိုလို့ရှိရင်အရန်ဝေးရတယ်နောက်ထပ်ဇလန်းတွေပါဝေးရဒီကားရမှာမဟုတ်ဘူးလေဝေးရတဲ့ဇက်ကားရဆိုလို့ရှိရင်ကိုယ့်ဘက်ကအကုန်လုံး perfect ဖြစ်အောင်ဖြည့်တာပေါ့နော်ဒါမှလည်းပြည့်တက်ကကြည့်ရတာတန်ပဲပေါ့အခုမှဟိုချမ်းသာတဲ့ character ငားပြီးတော့ငါအကိုလာယုံကြည်လို့အနံထားပြီးတော့ကိုကတာမန်ပုံစံမဲဝှက်ပြီးတော့ make up ပဲလိမ့်ထားရဆိုလို့ရှိရင်ပြည့်တက်ကအခုခေတ်ပြည့်တက်ကလည်းတည်နေပြီအခုခေတ်မှမဟုတ်အရင်ကလေးကလည်းပြည့်တက်ကတည်နေကြည့်တဲ့အခါကျတော့မအပ်ဆက်ဘူးလို့မြင်တာပေါ့နော်အဲ့တော့ဇက်ကိုပို့ကြွအောင်ဖြစ်တဲ့အတွက် actor တယောက်ကကိုလာပြည့်ရဲ့ character မှာဆိုရင် make up ကောလိုတယ်၊စပင်လည်းလိုတယ်ပြီးတဲ့အခါကျတော့ကိုရဲ့ facility တကွေတကသုံးရမယ့်ဟာတွေပေါ့မှာအကုန်လုံးဖြည့်စီဖြည့်လာတာအခုခေတ်မင်းသမီးတွေဆိုပိုတောင်းဖြည့်စီလာကြရယ် brand တွေအကုန်ကင်လာကြတယ်အဲဟိုအကုန်လုံးပေါ့နော် quality မြင့်မားလောင်ကင်တဲ့ခါမှာအဲ့ကရုပ်ကပိုကြွားပါအခုဇလန်းတွဲတွေကလေတယောက်တူတယောက်တည်းထက်ဟိုအွန်လိုက်ကျင်းလိုက်ပါအခုရင်းသွေးမှာဆိုရင် main actor ပဲ12ယောက်ပါတယ်12ယောက်ပါတယ်မှာဇက်ကသူ့ဟာနဲ့သူကဟို character တွေကအကုန်ပါတယ်ပေါ့အဲ့တန်းမှာမှအပို့ပြီးတော့ဇက်ကိုကြွအောင်လုပ်တဲ့သူတွေပေါ့အဲ့လိုမျိုးတွေပေါ့အဲလိုတော့မရှိဘူးဘာဖြစ်လဲဆိုတော့အမားတို့ကဇက်ကအခုကိုပါတဲ့အတီးတက်ရွယ်လဲရောက်လာတဲ့ခါကျတော့ကိုပါတဲ့ဇက်ကလေးကိုပောက်သွားစေခြင်းနဲ့ကိုတယောက်တည်းကောင်းလို့လည်းမရအောင်အကုန်လုံးပါတဲ့ actor တွေကောင်းမှလည်းရတာဆိုတော့ရင်းနှောဆိုမင်းသားမင်းသမီးနှစ်ယောက်တည်းလီဒါနဲ့တွားကြတယ်အခုဆက်လို့ရှိရင်မင်းသားမင်းသမီးရယ်ဆိုတာအထက်ဘေးကအုံနဲ့ကျင်းနဲ့ supporting နေမယ်မင်းသားကြီးမင်းသမီးကြီးတွေအကုန်လုံးဝိုင်းအောင်မှာဇလန်းတွေကကောင်းကြတာဖြစ်တဲ့အတွက်ကြောင့်မလို့အမားတို့ကအဲ့လိုမျိုးနဲ့ပဲတရုပ်ဆောင်ကြတာများတာပေါ့အဲ့လိုတော့စိတ်ကူးမရှိပါဘူးဘာလို့လဲဆိုတော့ရုပ်ရှင်အာကိုကဝါသနာပါတယ်ဖြစ်ချင်တယ်လှုပ်ချင်တာတွေပဲရှိရဲဒါပေမဲ့ producer ဘိုင်းကြတော့ကိုကမကျွမ်းကျင်ဘူးဟိုနားမလည်ဘူးပေါ့နော်အဲ့ခါကျတော့ဆောင်းရှုံမှုတွေဖြစ်လာနိုင်တာဖြစ်တဲ့အတွက်အမကြွချင်တဲ့ရအောင်မလုပ်တော့အိမ်မော်အဲ့လိုကြည့်ရတာပေါ့အခုဥပမာတော့ဟိုလူဘယ်နှစ်ယောက်ပဲပါပါအယောက်20ပဲပါပါဗနာဘယ်နှစ်ယောက်ပဲပါပါကိုယ့်ရဲ့လောက်ွက်မှာတခန်းရရနှခန်းရရကိုကတိတိမိမိတော့တရုပ်ဆောင်နိုင်မလို့လာပေါ့အခက်တကားလုံးပါပြီးတော့ကိုယ့်ရဲ့ item မကောင်းဆိုလဲအလကားပဲလေ၄၅၆ခန်းပါပြီးတော့ဟို item ကောင်းသွားရင်ဒါကိုယ့်နာမည်ပောက်တာပဲဥပမာစံရည်လိုဇာတ်ကားမျိုးပေါ့မအတော်ရိုက်ကူးခဲ့တဲ့စံရည်ရုပ်ရှင်ဇာတ်ကားမှာဆိုရင်ဥညုံရ6ခန်းပဲပါတယ်ဒါပေမဲ့6ခန်းနဲ့ academy ရပါတယ်အ
အဲဒါမျိုးတွေကပညာယူစရာပေါ့အဲ့တော့တကားလုံးကိုယုတ်ကြီးပါနေမှာအဲ့ခါကျကိုမကောင်းရင်ကိုမကောင်းနိုင်ရပို့ပြီးပေါ်သွားတာသူလာသူကတော့ဝါသနာပါတာပဲသူကလုံးမယ်ဆိုသူ့ကိုအားပေးရင်သူကလုံးမယ်ဆိုလုံးမယ်ဆိုတာကြီးပဲဒါကြောင့်သူ့ပဲပြန်ဆွဲချနေရတယ်အခုတော့သူကလှုပ်တော့လှုပ်ရှင်နေဒါပေမဲ့သူကလည်းအသက်80ကျော်လာပြီဆိုတဲ့ခါကျတော့သူပြန်ပြန်ချိန်ပေးရတာပေါ့နော်ဟိုတကားလုံးကလည်းသူမဇလန်တွေရိုက်မယ်ဆိုအရှိန်နေ location သွားကြည့်နေခြေတော့ဂျိုးသွားတယ်ကြာပြီစိတ်အောင်အောင်တက်လိုက်ရတယ်အဲ့လိုမျိုးသူကမနေဆွဲချရတယ်အမကိုဘာဖြစ်ရုပ်ရှင်နေပြန်အခုလိုမျိုးဇလန်တွေတွေခင်မှာရောအနုပညာလုပ်ငန်းတွေပြန်ပြီးတော့လှုပ်ခွင့်ရအောင်ပြည်သက်ကအားပေးတယ်လက်ခံပေးတယ်နေရာလေးပြည့်အတွက်ချစ်တဲ့ပြည်သက်အားလုံးကျေးဇူးများကြီးတင်ပါတယ်ရှင်